ဟာရှက်မွေးလေး9နှစ်ပြည့်ထုံးစံအတိုင်းမေရိုးကြောင်းလာပါတယ်အမေကပတ်လေးအမေကပတ်လေးလာပါတယ်မနက်7 နာရီခွဲလောက်ပြပါHappy birthday Hashabu Thank you, friends. Thank you friends လာပန်းလေးချစ်စရာလေးဘုံမပြရပန်းလေးဒီဘာနာမည်လဲမသိနာမည်မေ့သွားပြီမွေးနေရောဒီဘက်မှာရတယ်ဒီအနကပန်းလေးဘက်မှာရတယ်ဗိုက်စမှာမရအောင်ဗိုက်စမှာတိတ်မတွေ့နာမည်ပန်းနာမည်မေ့သွားပြီချစ်စရာလေး30ပေးရတယ်အယုတ်ရောင်တဲ့ဆိုင်မှာဂျိတ်တောင်းပြီးတော့ဂျိတ်လေးနဲ့တွေ့ထားတာအဲ့ဒီအာလူကျော်ယူလာတယ်စားမယ်ဒီမတ်နဲ့ဒီမမဝယ်လာတာမနေ့ကသူ့မွေးနေ့မှာဒီမမအင်ကြီးသွားဝယ်တယ်လေမွေးနေ့အင်ကြီးသွားဝယ်လေဇူရီယိုမြို့ထဲမှာသွားပြီးတော့အမသူတို့ဖေးနဲ့သူတို့ချင်နေတာတွေနဲ့အမပတ်ပတ်ကြတယ်မနေ့ကမှာလာစားမယ်လာစားမယ်လာစားမယ်တော့ဘာမှမလုပ်ဘူး။ဘာသာပြန်စီအေဂျန်နေပြီ။အေဂျန်နေပြီ။ဒီမှာနေမနဲ့ဟဲ့ရတယ်။လက်မဝင်နဲ့တရားရန်ပေးလိုက်မှာ။ဟာရှက်ကိုတော့လူကြီးကအဖေ။ဘာစလမ။90ကြတယ်